အခုကလူငယ်တွေဘာကြောင့်မို့လို့ရိုင်းပြပြီးတော့အနိုင်ကျင့်ဗိုလ်ကျမှုတွေပြုလုပ်နေကြရတာလဲမိတ်ဆွေများအားလုံးပဲမင်္ဂလာပါကျွန်တော်တို့ရဲ့လူမှုပတ်ဝန်းကျင်မှာလူငယ်တွေကိုကြည့်လိုက်မယ်ဆိုလို့ရှိရင်ယဉ်ကျေးမှုမရှိတဲ့ပုံစံမျိုးဒါမှမဟုတ်ရိုင်းဆိုင်တဲ့စကားလုံးအတုံးနှုံးနဲ့ဆဲဆိုမှုတွေကိုမကြာခဏဆိုလို့ပြောဆိုနေတာကိုတွေ့ရတတ်မှာပါတချို့လူငယ်တွေဆိုလို့ရှိရင်အုပ်စုဖွဲ့နေတတ်ပြီးတော့တခြားသောလူငယ်ចောင်းသားအရွယ်တွေကိုပါနိုင်ထက်စီးနဲ့အနိုင်ကျင့်တဲ့အပြုတ်မှုတွေလည်းအများကြီးရှိပါတယ်အခုရပိုင်းတွင်းမှာလည်းကျွန်တော်တို့ရဲ့မြန်မာနိုင်ငံမှာအုပ်စုဖွဲ့အနိုင်ကျင့်ဗိုလ်ကျမှုတွေကလူငယ်နဲ့ចောင်းသားចောင်းသူအရွယ်ကလေးတွေရှိမှာအတော်လေးကိုခစ်စားပြီးတော့လူပြောများစရာကိစ္စတစ်ခုအဖြစ်ဟော့နေတာကတော့အမှန်ပါပဲအဲ့တော့ဒီဗီဒီယိုထဲမှာကျွန်တော်ရဲ့မိတ်ဆွေတို့အတွက်အခုခေတ်လူငယ်တွေဘာကြောင့်ရိုင်းပြလာရသလဲဆိုတဲ့အခြေခံအချက်တွေကိုကျွန်တော်အနေနဲ့မိတ်ဆွေတို့နဲ့အတူဆွေးနွေးပြောပြတင်ဆက်ပေးသွားမှာဖြစ်ပြီးတော့အတိပေးထားချင်တာကအခုကျွန်တော်ပြောပြသွားမယ့်အချက်တွေအကုန်လုံးကကျွန်တော်ဗဇက်သေးရှိရာတွေရှောက်ပြောနေတာမဟုတ်ဘူးကလေးငယ်တွေကိုလေးလာကြတဲ့ပညာရှင်တွေကိုယ်တိုင်စစ်တမ်းတွေအရဖော်ထုတ်ထားတဲ့အချက်တွေလည်းဖြစ်တယ်လို့စိတ်ပညာပိုင်းကဆရာဝန်ကြီးတွေကိုယ်တိုင် WHO ကနေပြီးတော့ထုတ်ပြန်ထားတဲ့အချက်တွေဖြစ်တယ်ဆိုတာကိုအရင်ဆုံးပြောထားပြစီပေါ့နော်အဲ့တော့ကျွန်တော်တို့အခုပဲဗီဒီယိုလေးကိုစလိုက်ကြရအောင်ပါဗျဟုတ်ကဲ့ပါကျွန်တော်ရဲ့ဗီဒီယိုတိုင်းမှာဆိုလို့ရှိရင် chapter တစ်ခုချင်းစီခွဲပေးထားပါတယ်အဲ့တော့ time stamp တစ်ခုချင်းစီတိုင်းမှာရှိတဲ့ခေါင်းစဉ်လေးတွေကိုကျွန်တော်မိတ်ဆွေတို့ကအလွယ်တကူရွေးချယ်ပြီးတော့ကြည့်ရှုနိုင်ပါတယ်ဗျပထမဆုံးချက်အနေနဲ့ပြောချင်တာကတော့အခုရက်ပိုင်းတွင်မှာကျွန်တော်တို့မြန်မာနိုင်ငံက social media Facebook စာမျက်နှာထပ်ပေါ်မှာဆိုလို့ရှိရင်မမြင်ချင်မှအဆုံးပေါ့နော်လူငယ်လေးတစ်ယောက်ကိုတခြားသောလူငယ်၄-၅ယောက်ကဝိုင်းပြီးတော့အုပ်စုဖွဲ့အနိုင်ကျင့်ဗိုလ်ကျထားတဲ့ဗီဒီယိုရုပ်သံဖိုင်ကလည်းပြန့်နေပါတယ်ဒီကိစ္စနဲ့ဆက်လင်းပြီးတော့လည်းတာဝန်ရှိတဲ့လူတွေပရိဒအကိုတွေကလည်းထဲထဲဝင်စုံစမ်းစစ်ဆေးပြီးတော့အရေးယူဖော်ထုတ်နေတာကိုလည်းတွေ့ရပါတယ်အဲ့တော့ဒီကိစ္စအပြင်ပေါ့နော်ပြီးခဲ့တဲ့ကျွန်တော်တို့မြောင်းမြကျောင်းသူကိစ္စဆိုတာလည်းတော်တော်ကိုဟော့သွားပါတယ်ဒီမြောင်းမြကျောင်းသူလေးကိုတခြားသောကျောင်းသူတွေကဝိုင်းဝန်းပြီးတော့ဘူလီလုပ်ကြတယ်ဝိုင်းပြီးတော့အနိုင်ထက်စီးနဲ့အုပ်စုလိုက်ဗိုလ်ကျကြတဲ့အခြေအနေမျိုးပါအဲ့တော့ဒီအကြောင်းတွေကသွေးသားဖြစ်လာတာမဟုတ်ပါဘူးကျွန်တော်တို့ပြောင်းလဲလာတဲ့ခေတ်ရည်စီးကြောင်းအရာဆောက်ရုပ်လာတဲ့အချက်တွေလို့ပဲပြောရမှာပါဗျအဲ့တော့ခုခေတ်လူငယ်တွေဘာကြောင့်မို့လို့ရိုင်းဆိုင်လာကြသလဲအုပ်စုဖွဲ့အနိုင်ယူဗိုလ်ကျမှုတွေဖြစ်လာတယ်လဲဆိုတာကိုကျွန်တော်တို့မကြည့်ခင်မှာလူတိုင်းကပြောကြရတယ်ပေါ့နော်ဒါတွေကအခုမှဖြစ်လာတာမဟုတ်ဘူးအရင်တုန်းကလည်းရှိတယ်အုပ်စုဖွဲ့ပြီးတော့နေကြတဲ့လူမိုက်ကလေးလေးတွေလည်းရှိတယ်ပေါ့နော်ចောင်းသားတွေထဲမှာဆိုလို့ရှိရင်လည်းဂန်စတာပုံစံចောင်းသားလေးတွေလည်းရှိရဆိုပြီးပြောကြပါတယ်ဟုတ်ပါတယ်မှန်ပါတယ်ဒါပေမဲ့အဲ့ဒီခေတ်တုန်းကအုပ်စုဖွဲ့ပြီးနေကြတဲ့ចောင်းသားတွေကအခုလိုမျိုးအများနဲ့တယောက်အနိုင်ထက်စီးနှင်းလောက်ကြတဲ့အခြေအနေတွေမရှိပါဘူးပြီးတော့အခုခေတ်မှာဆိုလို့ရှိရင်ဗီဒီယိုတွေတက်လာတယ်တွေးလိုက်ရပြီဆိုလို့ရှိရင်ကျွန်တော်တို့တွေကကျောင်းပရဝွန်အတွင်းမှာကောင်လေးတယောက်ကိုဝိုင်းအနိုင်ကျင့်နေတာမျိုးရန်ဖြစ်နေကြတဲ့ဗီဒီယိုဖိုင်တွေများပါတယ်အဲ့တော့ရှင်းရှင်းလေးကျွန်တော်တို့ historical comparison ဆိုတဲ့ယနေ့ခေတ်နဲ့ပြီးခဲ့တဲ့ကျွန်တော်တို့မိဘတွေကျွန်တော်တို့ကိုယ်တိုင်ရဲ့လူငယ်ခေတ်မှာဆိုလို့ရှိရင်အခုလိုမျိုးအနိုင်ကျင့်ပိုကြမှုတွေကများများဆဆမရှိပါဘူးဗျရန်နေဖြစ်ကြတာမှန်ပေမဲ့လို့အုပ်စုတစ်ခုနဲ့တစ်ခုလူအင်အားမျှတစွာနဲ့ဖြစ်ကြတယ်ပြီးတော့ယောက်ျားလေးတွေထဲမှာဆိုလို့ရှိရင်လေတယောက်နဲ့တယောက်ပေါ့နော်မချီနှက်ဘူးဆိုလို့ရှိရင်ကျွန်တော်တို့ငငယ်တုန်းကကြောင်းခန်းထဲမှာမဟုတ်ဘူးကြောင်းပရဝွန်တွင်းမှာမဟုတ်ဘဲနဲ့ကြောင်းစင်းချိန်တွေမှာချင်းဆိုပြီးတော့ရန်ဖြစ်ကြတဲ့ပုံစံမျိုးတွေပဲရှိခဲ့တာပါခုခေတ်လိုမျိုးနိုင်တဲ့စီးနဲ့အများနဲ့တယောက်ပြုလုပ်တဲ့အရာတွေမပေါ်သေးဘူးလို့ပဲပြောရမှာပေါ့နော်ပြီးတော့ကျွန်တော်တို့မျက်မြင်ကိုယ်တွေ့ရှိလာရတာကအခုခေတ်ကအရန်ကိုခေတ်မီတိုးတက်နေပြီသို့ပေမဲ့လို့လူငယ်ပိုင်းတက်လက်ပိုင်းကျောင်းသားကျောင်းသူတွေမှာကျွန်တော်တို့ခေတ်ကလိုမဟုတ်တော့ဘဲနဲ့ပေါ့နော်အသေးမွားကိစ္စလေးတွေကိုဒေါသထွက်လွယ်လာကြတယ်ထက်ကနေရှိလက်ပါလာကြတယ်ပေါ့နော်ကျွန်တော်တို့ခေတ်တုန်းကဆိုလို့ရှိရင်ကိုယ့်ထက်တန်းကြီးကြီးကိုယ့်ထက်တန်းငယ်ပေါ့နော်ကျွန်တော်တို့မြန်မာစကားပုံအရဆိုလို့ရှိရင်ကြီးသူကိုယူသေးရွယ်သူကိုလေးစားငယ်သူကိုတနာပေါ့နော်အဲ့လိုမျိုးအခြေခံအချက်ကလေးတွေကစလို့ချင်းချင်းရိုင်းမင်းကြတယ်အကြီးစီနီယာတွေထပ်မှာဆိုလို့ရှိရင်လည်းယဉ်ကျေးမှုရှိကြတယ်ပေါ့နော်ခုခေတ်ကလေးတွေကကျွန်တော်ပဲမတွေ့တာလားတော့မသိဘူးပေါ့နော်လမ်းမှာတွေ့လိုက်တယ်ဆိုလို့ရှိရင်အကြီးတွေကိုလည်းမင်းနဲ့ငါရင်မောင်တန်းပြီးတော့အဲ့လိုမျိုးပေါင်းသင်းနေတဲ့ပုံစံမျိုးတွေတွေ့ရပါတယ်ဒါကလည်းခေတ်ရည်စီးကြောင်းအရာဆောက်ရုပ်လာတဲ့အခြေအနေတွေလို့ပဲပြောရမှာပါကဲဟုတ်ပြီအဲ့တော့လေဖုတ်နေတာတွေနည်းနည်းတော့များသွားပြီပေါ့နော်ဒါဆိုလို့ရှိရင်ကျွန်တော်အဓိကအကြောင်းအရာဖြစ်တဲ့အခုခေတ်လူငယ်တွေဘာကြောင့်မို့လို့ရိုင်းပြလာသလဲဆိုတော့ပထမဆုံးအရေးကြီးဆုံးချက်ကနေပဲစလိုက်ရအောင်ပါအခုခေတ်မှာကျွန်တော်တို့ social media တွေတွင်ကျယ်လာပြီး smartphone တွေကကလေးငယ်ចောင်းသားတိုင်းမှာတော့မှချို့ဆိုလို့ရှိရင်ကျောင်းယူသွားတဲ့အနေအထားတွေတော့မှရှိတယ်အဲ့တော့ social media influence နဲ့ entertainment ဘိုင်းဆိုင်ရာပါ
အဲ့တော့ technical ရေပန်းစားလာပြီးဟော့ဖြစ်လာပြီးဆိုလို့ရှိရင် TikTok Facebook ဆိုတဲ့နေရာတွေကပါပဲတကယ်တမ်းပြန်တွေးကြည့်မယ်ဆိုလို့ရှိရင်တော့လေကျွန်တော်တို့ရဲ့မြန်မာနိုင်ငံမှာက TikTok အသုံးပြုတဲ့သူနဲ့ Facebook အသုံးပြုတဲ့သူကတော်တော်ကိုများတာပါ TikTok အသုံးပြုတဲ့လူကပိုများနေတာဖြစ်ပြီးတော့ TikTok မှာဆိုလို့ရှိရင်ကလေးတငယ်တွေကျောင်းသားကျောင်းသူတွေကစပေါ့နော်တွင်းတွင်းချေချေကိုအသုံးပြုနေကြပါတယ်ဒီနေရာမှာထောက်ပြရမှာကကျွန်တော်တို့ကခင်မိလာတာနဲ့အမျှ smartphone တွေတွင်ကျယ်လာတယ် social media ဆိုတာကလူငယ်တွေအတွက်ဘွာကြီးတစ်ခုအဖြစ်ယုံမှားထင်မှားလာကြပြီးတော့ social media ထက်ပေါ်က view တွေရဖို့ like တွေရဖို့ follow တွေရဖို့အတွက်ကိုလူငယ်တွေကအပြင်းထန်စူးစမ်းလာကြတယ်ပေါ့နော်ကျွန်တော်ရှေ့မှာပြောခဲ့တဲ့ video တွေအတိုင်းပဲမျိုးသမီးတွေဆိုလို့ရှိရင်ဖင်လို့ရင်လို့ကပြပြီးတော့ like တွေ follower တွေတန်းချီရလာတဲ့လူတွေမှမနှဲမနှောပါပဲဒီချက်တွေကိုလူငယ်တွေအနေနဲ့သူတို့သဘောကျရတဲ့ influencer တွေရှိကောင်းရှိမယ်ဒါမှမဟုတ် entertainer တွေ celebrity တွေရှိကောင်းရှိမယ်ပေါ့နော်သူတို့ကအတုခိုးမှားတယ်လို့ပဲပြောရမှာပါလူငယ်တွေကျောင်းသူကျောင်းသားတွေကလည်း social media ထက်ပေါ်မှာcelebrity တွေဖြစ်ချင်လာကြတယ် like တွေများလာခြင်းကြတယ်follower တွေတိုးလာခြင်းကြတဲ့အတွက်ကြောင့်မလို့မလုံတဲ့မလုံထိုက်တဲ့ challenge တွေပေါ့နော်ကျွန်တော်တို့ TikTok ပေါ်မှာအမျိုးသမီးတွေ challenge ဘောင်းစုံကို join လာကြတယ်ဒီ challenge တွေကလည်း join တဲ့ challenge တွေရှိသလိုမ join တဲ့ challenge တွေလည်းရှိတယ်ဒီလိုမျိုးအရာတွေကိုတွင်းတွင်းကျဲလှုပ်ဆောင်လာပြီးနောက်ပိုင်းမှာကျွန်တော်တို့မြန်မာနိုင်ငံမှာ TikTok သုံးစွဲတဲ့ဥယျာဉ်ကပိုတိုးလာခဲ့ပြီးတော့ဒီ TikTok သုံးစွဲတဲ့ဥယျာဉ်ထဲမှာပဲလူငယ်တွေအတော်များနေတယ်ဆိုပြီးတော့လည်းစစ်တမ်းတွေကသိရတာပါဗျအဲ့တော့တစ်ဆက်တည်းမှာပြောရမယ်ဆိုလို့ရှိရင်တော့ social media influence အပြင်ကို entertainment ပါကျွန်တော်တွေကကဘာကြီးကရွာကြီးတူရလို့ဖြစ်လာပြီးတော့ခင်မီတိုးတက်လာတဲ့အခြေအနေမှာဘယ်နိုင်ငံကိုပဲကြည့်ချင်စက္ကန့်ပိုင်းမိနစ်ပိုင်းအတွင်းမှာ internet လေးတစ်ချက်ဖွင့်လိုက်ရုံနဲ့ကြည့်လို့ရနေပါပြီကျွန်တော်တို့မြန်မာနိုင်ငံမှာ TikTok သုံးစွဲမှုလူငယ်တွေရဲ့ကြားမှာ social media သုံးစွဲမှုကအထင်ကွအတော်လေးကိုမဲ့နေပါတယ်နိုင်ငံတကာမှာဆိုလို့ရှိရင် TikTok ကိုအသက်18နှစ်အောက်ကြည့်ဖို့အတွက် account ဆိုပြီးတော့မိဘတွေကတက်ဖွင့်ပေးရပါတယ်ပေါ့နော်ဒါကိုလည်းအားလုံးသိထားစေခြင်းပါတယ်ဗျအဲ့တော့ဒါတွေကထားလိုက်ပါတော့တစ်ဆက်တည်းမှာပြောပြထားခြင်းတာကအခု entertainment တွေအများကြီးရှိတယ်ပေါ့နော်ဒီထဲကမှလူငယ်တွေကအတူခိုးမှလာတာက Korea series တွေက gangster ခတ်မိုက်ပေါ့နော်အုပ်စုလိုက်နေတတ်ပြီးတော့ချတယ်တိုက်တယ်ခိုက်တယ်ចောင်းသားချင်းရန်ဖြစ်ကြတယ်အဲ့လိုမျိုး Korea ကားတွေထဲမှာဆိုအများဆုံးတွေ့ရတယ်ပေါ့နော်ចောင်းဝင်းအတွင်းမှာចောင်းသားလေးတယောက်ကိုဝိုင်းပြီးတော့အုပ်စုလိုက်အနိုင်ကျင့်တဲ့ပုံစံမျိုးတွေပြီးတော့Korea ကားတွေမှာအမြဲပါတာကခတ်မိုက်ကောင်လေးတွေကိုအမျိုးသမီးတွေကဆွဲလန်းပြီးတော့ချစ်ကြိုက်ကြတဲ့ပုံစံမျိုးတွေပါဒီဟာတွေကိုလူငယ်တွေကကြည့်ရှုပြီးတော့အတူယူမှားလာတယ်ဆိုပြီးတော့လဲကျွန်တော်တို့လေးလာမှုစစ်တမ်းတွေကသိရှိရတာလည်းဖြစ်ပါတယ်ဗျဒါကိုလည်းမိဘတွေအနေနဲ့အတော်လေးကို view site တင်ပါတယ်ပေါ့နော်ဒီမှာဥပမာအနေနဲ့ပြောရမယ်ဆိုလို့ရှိရင်ကျွန်တော်တို့2020 2021ကာလတုန်းကဆိုလို့ရှိရင်ထိုင်းရဲ့ TikTok တခွင်မှာ TikTok Gam Challenge ဆိုပြီးတော့အတော်လေးကိုပေါက်သွားပါတယ်ကျွန်တော်တို့မြန်မာနိုင်ငံမှာလည်း like ဆော့တဲ့လူငယ်လေးတွေရှိတယ်ပေါ့နော်ဒီ challenge ကဘာလဲဆိုလို့ရှိရင်ကျွန်တော်တို့အချင်းချုပ်ပြောရမယ်ဆိုလို့ရှိရင် gangster တွေရဲ့ guide တွေထဲမှာလောက်ပြတဲ့hand sign တွေပေါ့နော်လက်နဲ့ကျွန်တော်တို့မလောက်တော့ဘူးဘယ်လိုတွေလောက်တာလဲတော့မသိဘူးပေါ့နော်အဲ့လိုမျိုးလက်နဲ့ hand sign တွေလောက်ပြတဲ့ပုံစံမျိုးပါအဲ့ဒါကိုဆိုလို့ရှိရင်ကျွန်တော်တို့ YouTube တို့တခြားသော social media platform တွေမှာဆိုလို့ရှိရင် tutorial တွေတောင်မှရှိတယ်ပေါ့နော်ဒါတွေကိုကြည့်ပြီးတော့လူငယ်တွေចောင်းသားចောင်းသူတွေအနေနဲ့ဟာဒါအထကြတယ်ဒါကတော့မိုက်တယ်ဒီ trend ကို like join ရင်တော့ငါတို့ like တွေ follow တွေရလာမယ်လူကြည့်များလာမယ်ဆိုတဲ့စိတ်တွေနဲ့ဒီ trend ကိုတော်တော်လေး join ကြတဲ့အခြေအနေမျိုးတွေလည်းရှိတယ်ပေါ့နော်ထိုင်းနိုင်ငံမှာဆိုလို့ရှိရင်ဒီ trend join တဲ့ကိစ္စနဲ့ပတ်သက်ပြီးတော့ပိတ်ပင်တဲ့အခြေအနေတောင်မှရှိခဲ့တယ်ဆိုပြီးတော့သိရတာပါဗျအဲ့တော့ခေတ်လူငယ်တွေရိုင်းပြလာရတဲ့အဓိကအချက်ထဲမှာကျွန်တော်တို့ social media အသုံးပြုမှုနဲ့နိုင်ငံတကာကစကားတွေတွေကအဲ့လိုမျိုး gangster ဆန်ဆန်အုပ်စုလိုက်အနိုင်ကျင့်ဗိုလ်ကျမှုတွေခတ်မိုက်ပုံစံခတ်ဟော့ပုံစံတွေကိုလူငယ်တွေရဲ့မျက်စိထဲမှာအထာကျတယ်ခင့်မိတယ်လို့ထင်လာရကနေပြီးတော့ကူးဆက်အတူယူမှားလာကြတယ်လို့ပဲထောက်ပြရမှာပါဒါကကျွန်တော်ထောက်ပြတာမဟုတ်ဘဲနဲ့နိုင်ငံတကာကကလေးငယ်စောင့်ကြည့်ရေးအဖွဲ့တွေကထောက်ပြထားတဲ့အချက်လည်းဖြစ်ပါတယ်ဗျနောက်ထပ်တစ်ချက်ကိုဆက်သွားရမယ်ဆိုလို့ရှိရင်တော့ peer pressure ပါလူငယ်အချင်းချင်းတတ်တူရွယ်သူအချင်းချင်းလွှမ်းမိုးမှုတွေပါကျွန်တော်တို့ခေတ်တုန်းကဆိုလို့ရှိရင်အကြောင်းမှာကျွန်တော်တို့ကဥပမာကစားစရာလက်ပတ်ပေါ့နော် Power Ranger လက်ပတ်ပဲထားပါတော့ Power Ranger လက်ပတ်လေးကိုတကယ်ချင်းတယောက်ကပတ်လာရဆိုလို့ရှိရင်ကိုလည်းပတ်ချင်လာတယ်ပေါ့နော်အဲ့တော့အိမ်ရောက်ရင်မိဘတွေကိုပူစားတယ်မိဘဝယ်ပေးနိုင်မှမသိမဝယ်ပေးနိုင်မှမသိဒါမရမချင်းထိုင်ငိုနေတဲ့ပုံစံမျိုးပေါ့အဲ့ဒါက peer pressure ပါဗျဘာလဲဆိုလို့ရှိရင်ကိုနဲ့တက်တူရွယ်သူတငယ်ချင်းတွေကဒါလုပ်တယ်ဆိုလို့ရှိရင်ကိုကလည်းဒါကိုလိုက်လုပ်ချင်တဲ့ကလေးတွေရဲ့စိတ်နေစိတ်သဘောထားပါဒီလိုမျိုးစိတ်နေစိတ်သဘောထားတွေကကျွန်တော်တို့ခင်မိလာတဲ့ social media တွေတုံးလာတဲ့အခြေအနေမှာရှေ့ကအချက်တွေကိုပဲပြန်မှီညမ်းပြီးပြောရမယ်ဆိုလို့ရှိရင်အခုခေတ်က style ကြဖို့
social media ထက်မှာလူကြည့်များလာပြီးတော့အားလုံးအားကြရတဲ့အခြေအနေတွေသူများဘာလုပ်နေလဲကိုဒါလိုက်လုပ်မယ်ဒီလိုမျိုးအခြေအနေအချက်တွေကိုအခြေခံပြီးတော့တွားကြတာများပါတယ်အခုခေတ်ရဲ့ကျောင်းသူကျောင်းသားတွေထဲမှာဆိုလို့ရှိရင်သူများရီးစားထားလို့လိုက်ထားတာမျိုးသူများကောင်မလေးဘယ်နှယောက်တွဲလို့လိုက်တွဲတာသူများအုပ်စုဖွဲ့ပြီးတော့ဘယ်လိုမျိုးအနိုင်ကျင့်တာကြောင့်မို့လို့ကိုလဲလိုက်ပြီးတော့ဒီလိုပုံစံလိုက်လုပ်မယ်ဆိုတဲ့အတူယူမှားယွင်းမှုတွေရှိလာပါတယ်ပေါ့နော်ဒီချက်ကလည်းအားလုံးသတိထားရမယ့်အချက်တစ်ခုဖြစ်ပါတယ်ဗျဟုတ်ပါပြီတတိယအချက်အနေနဲ့ကတော့အတော်လေးကိုအရေးကြီးတဲ့ချက်ပါ family and parenting လို့ခေါ်ပါတယ်ဒါကတော့မိသားစုအတွင်းထဲမှာကျွန်တော်တို့မိဘတွေရဲ့တွင်တင်ဆုံးမမှုရှိခြင်းမရှိခြင်းဆိုတဲ့အချက်ကိုကြော်လွန်ပြီးတော့ဆုံးမတွင်တင်မှုမှားယွင်းခြင်းတွေလည်းပါဝင်ပါတယ်ဗျဥပမာအချက်နှစ်ချက်ခွဲပြောရမယ်ဆိုလို့ရှိရင်သားသမီးကိုအရန်လိုလိုက်တယ်သူလိုချင်တာမှန်သမျှကိုကိုကလည်းပြည့်စုံတဲ့အတွက်သူစိတ်ချမ်းသာရင်ပြီးရောဖြည့်ဆည်းပေးတယ်ပေါ့နော်သားသမီးကိုမဖြည့်ဆည်းပေးတဲ့အရာတွေကိုပါဖြည့်ဆည်းပေးမိတယ်ပေါ့မှားမှန်းမသိမှန်မှန်းမသိကလေးကတော့ဘယ်သိမလဲပေါ့နော်မိဘတွေကဒါကိုတွင်တင်ရမယ့်အချက်ရှိပါတယ်အခုလိုမျိုးအလိုလိုက်လွတ်ထားတဲ့မိဘတွေကြောင့်လည်းဖြစ်နိုင်တယ်လို့စီကံတင်းကျပ်လွန်တဲ့မိဘတွေအရန်ကိုကလေးကိုစိတ်တန်ရာရအောင်တွင်တင်ဆုံးမတဲ့မိဘတွေမျိုးလည်းရှိပါတယ်ပေါ့နော်အရန်ကိုတင်းတင်းကြပ်ကြပ်ကြီးလုပ်ပေးထားတယ်ဒါကြောင့်မို့လို့ကလေးငယ်တယောက်ကျောင်းသားတယောက်အနေနဲ့အိမ်မှာမလုပ်ရတဲ့ကိစ္စတွေမှန်သမျှကိုသူ့ရဲ့ဘော်ဒါတွေအပေါင်းအသင်းတွေဒါမှမဟုတ်အိမ်ကနေပြီးတော့လွတ်သွားတဲ့အချိန်အပြင်ရောက်သွားတဲ့အချိန်မှာသူ့စိတ်ထဲရှိသမျှကိုအမှားမှန်ဝေမခွဲနိုင်တော့ဘဲနဲ့အကုန်လိုက်လုပ်ပြတဲ့ပုံစံမျိုးပါဒီချက်ကလည်းအထူးရေးကြီးပါတယ်မိဘတွေအနေနဲ့အထူးသတိထားသင့်ပါတယ်ဗျဒီချက်အတွက်ဥပမာတစ်ခုရှိပါတယ်ပေါ့နော်အဲ့ဒါကတော့ဂျပန်နိုင်ငံကအရန်ကိုနာမည်ကြီးပြီးတော့မှိုလိုပေါက်နေတဲ့ရန်ကီဂိုင်းဆိုတဲ့ဂိုင်းတွေပေါ်ပေါက်လာခြင်းပါဒီရန်ကီဂိုင်းတွေရဲ့အဖွဲ့ဝင်တွေဂိုင်းမန်ပါဝင်တွေအကုန်လုံးကိုစစ်တမ်းတွေကဖော်ထုတ်လိုက်တဲ့အချိန်မှာဒီရန်ကီခိုင်းမှာပါဝင်နေတဲ့လူတွေကအသက်ငယ်ရွယ်စဉ်အချိန်မှာမိသားစုရဲ့ PR တွေမိသားစုရဲ့ဆုံးမတွင်တင်မှားယွင်းမှုတွေကြောင့်မို့လို့ဒီလိုမျိုးလမ်းမကိုရောက်သွားကြတဲ့လူတွေအများဆုံးဖြစ်တယ်ဆိုပြီးတော့လည်းသိရတာပါဗျအဲ့တော့သတိထားဖို့အထူးလိုအပ်ပါတယ်ပေါ့နော်နောက်တစ်ချက်အနေနဲ့ကတော့ WHO ကတေချာထုတ်ပြန်ထားတဲ့ကလေးငယ်တွေနဲ့ပတ်သက်ပြီးတော့ mental health နဲ့ stress factor ပေါ့နော်အဲ့ဒါကတော့ကျွန်တော်တို့ကလေးငယ်တွေအများဆုံးမှာဖြစ်လေဖြစ်တာရှိတဲ့ငယ်ရွယ်စဉ်အချိန်မှာမမြင်သင့်မမြင်အပ်တဲ့အမှုခင်းမျိုးကိုမြင်လိုက်ရတာမျိုးဒါမှမဟုတ်ကိုယ့်ကိုငယ်ရွယ်စဉ်အချိန်မှာမိဘတွေပဲဖြစ်ဖြစ်မိသားစုတွေကတယောက်ယောက်ကပဲဖြစ်ဖြစ်နိုင်တဲ့စီးနှင်းပြုကျင့်ခံရတဲ့စိတ်တန်ရာရနေတဲ့ကလေးငယ်အများစုကအခုလိုမျိုးကျောင်းကိုရောက်သွားတဲ့အချိန်မှာသူတို့ရဲ့စိတ်တန်ရာတွေကြောင့်မို့လို့ပေါ့နော်သူတစ်ပါးအပေါ်မှာနိုင်တဲ့စီးနှင်းပြုကျင့်တဲ့အကျင့်စရိုက်တွေကြမ်းတမ်းတဲ့လက္ခဏာတွေပြတတ်တယ်ဆိုပြီးတော့လေ WHO ကနေပြီးတော့ဖော်ထုတ်တင်ပြထားပါတယ်ဗျအဲ့တော့ဒီလိုကလေးငယ်တွေအတွက်ဆိုလို့ရှိရင်နောက်ပိုင်းမှာ psychopath ပုံစံမျိုးဖြစ်လာမယ် psychopath မဟုတ်ရင်တော့မှ sociopath ပုံစံမျိုးဖြစ်လာနိုင်တယ်ဆိုပြီးတော့လေလေးလာသုံးသက်ချက်တွေကသိရှိရတာလည်းဖြစ်ပါတယ်အဲ့တော့မိဘတွေအနေနဲ့မိမိတို့ရဲ့ကလေးငယ်တွေကိုငယ်ရွယ်စဉ်မှာစိတ်တန်ရာရရှိစေမယ့်အချက်တွေမြင်ကွင်းမျိုးတွေပေးမမြင်ပါနဲ့ပြီးတော့ကိုယ်တိုင်ကလည်းကလေးငယ်တွေပေါ်မှာအကြမ်းမဖက်ကြပါနဲ့ဆိုပြီးတော့လေသတိပေးချက်တွေအများကြီးရှိပါတယ်ဗျကဲအချက်တွေအားလုံးတွေကနောက်ဆုံးအချက်အနေနဲ့ကတော့ law enforcement weakness လို့ခေါ်တဲ့ဥပဒေပိုင်းဆိုင်ရာအားနည်းချက်တွေပါကလေးငယ်နဲ့ပတ်သက်ပြီးတော့အမှုခင်းဆိုင်ရာထိရောက်စေနိုင်မဲ့ဥပဒေအဆုံးဖြတ်တွေပြုလုပ်နိုင်ခြင်းကအားနည်းတယ်ဆိုပြီးတော့လည်းသိရပါတယ်ဗျဒါကြောင့်မို့လို့ပဲပွင့်ပွင့်လင်းလင်းပြောရမယ်ဆိုလို့ရှိရင်တော့အကျိုးအကြောင်းမရှိတိကျတဲ့အရေးယူမှုမရှိတဲ့အတွက်ကြောင့်မို့လို့တခြားသောအကြမ်းဖက်ခြင်းတဲ့ကလေးတွေရဲ့အုံနောက်ထဲမှာဆိုလို့ရှိရင်ငါတို့ငယ်တဲ့အချိန်မှာအကြမ်းဖက်မှုတွေကိုစိတ်ကြိုက်လို့ရတယ်ပေါ့နော်တောင်းပန်လိုက်ဝန်ခံလိုက်ပြီးွားလို့ရှိရင်ခံဝင်ထိုးလိုက်ရင်တော့လွတ်သွားမှာပဲဆိုတဲ့စိတ်ဓာတ်တွေလည်းအများကြီးရှိနေကြပါတယ်ဒါကြောင့်မို့လို့ပဲလူငယ်တွေရဲ့အကြမ်းမှာအုပ်စုဖွဲ့အကြမ်းဖက်မှုတွေကပိုတိုးလာတယ်ဆိုပြီးတော့လေဒီကမ္ဘာလုံးဆိုင်ရာစစ်တမ်းတွေကသိရှိရတာလည်းဖြစ်ပါလေဗျဒီမှာဘူးစုဒအနေနဲ့ဆိုလို့ရှိရင်တော့ကျွန်တော်တို့မြန်မာနိုင်ငံမှာကလေးငယ်ပိုင်းဆိုင်ရာတရားဥပဒေကလည်းရှိပါတယ်ပေါ့နော်ဒီဥပဒေဟာဆိုလို့ရှိရင်တော့1993ခုနှစ်မှာစတင်ရေးဆွဲခဲ့တာဖြစ်ပြီးတော့ပြီးခဲ့တဲ့2019ခုနှစ်မှာပြန်လည်ပြင်ဆင်တယ်ပေါ့နော် Child Right Law လို့ခေါ်ပါတယ်ဗျဒါပေမဲ့အခုချိန်ထိရောက်တဲ့အရေးယူအပြစ်ပေးမှုတွေတော့မရှိဘူးပေါ့နော်ဒီမရှိဘူးဆိုတဲ့အကြောင်းကလည်းကလေးငယ်ဖြစ်နေတဲ့အတွက်ကြောင့်မလို့သူတို့ရဲ့ပညာရေးပိုင်းဆိုင်ရာအနာဂတ်တက်လန်းတွေကိုငဲ့ညာပေးခြင်းအဖြစ်ခံဝင်လောက်နေပဲတောင်းပန်ခြင်းလောက်နေပဲတချို့သောအမှုကိစ္စတွေကပြီးမြောက်သွားတယ်ဆိုပြီးတော့လည်းသိရတာပါဗျအဲ့တော့ကျွန်တော်တို့ရလဒ်တွေကိုကြည့်ရအောင်ပါ consequence တွေပေါ့နော်ခုလိုမျိုးအကြမ်းဖက်မှုတွေကိုငယ်ရွယ်စဉ်အချိန်မှာတည်းကကျူးလွန်တတ်တဲ့ကလေးတွေအုပ်စုဝက်အနိုင်ယူတတ်တဲ့ကလေးတွေကသူတို့ကိုမဆုံးမပြုတ်ပြင်ဘူးဆိုလို့ရှိရင်တော့အနာဂတ်မှာအကြမ်းဖက်ဂိုင်းကြီးတစ်ခုဖြစ်ပေါက်ဖွာလာနိုင်တာဖြစ်ပြီးတော့လူမှုအတိုင်းဝန်းအတွက်လည်းအစိတ်တောက်ဖြစ်စေနိုင်တယ်
ဒီကလေးတွေတင်မကဘူးဒီကလေးတွေရဲ့အကြမ်းဖက်ခြင်းကိုခံရတဲ့ကလေးမှလည်းသူ့မှာစိတ်ဒဏ်ရာအကြီးကြီးရသွားပြီးတော့လူကောင်းသူကောင်းဖြစ်နိုင်တော့ဘဲနဲ့ငယ်ဘောကစိတ်ဒဏ်ရာကအနာဂတ်မှာလူကြီးတစ်ယောက်ဖြစ်တဲ့အချိန်ထိသူ့ရဲ့ကျန်းမာရေးလူမှုရေးစီးပွားရေးတွေကိုပါထိခိုက်နိုင်တာဖြစ်တဲ့အတွက်ကျွန်တော်တို့လူသားမျိုးဆက်အတွက်ကောင်းကျိုးတစ်ခုမှမရှိနိုင်ဘူးဆိုပြီးတော့လည်းသိရတာပါဗျထိထိရောက်ရောက်အပြစ်ပေးအရေးယူတင်တယ်ဆိုပြီးတော့လည်းပြောဆိုထားလို့ထိထိရောက်ရောက်အရေးယူပြစ်ပေးတဲ့နေရာမှာအခုလိုမျိုးအကြမ်းဖက်ကြတဲ့အခုလိုမျိုးအုပ်စုဖွဲ့အနိုင်ကျင့်ကြတဲ့ကလေးငယ်တွေကိုလူငယ်ပြုပြင်ရေးထိမ့်သိမ်းရေးစခန်းတွေကိုပို့ပြီးတော့သူတို့ကိုလည်းပေါ့နော်သူတို့ရဲ့စိတ်ပိုင်းဆိုင်ရာလိုအပ်ချက်တွေရှိနေသလားတိတိကျကျပြုပြင်ထိန်းချောင်းပေးဖို့လိုအပ်ပါတယ်ပေါ့နော်ဒီမှာထည့်သွင်းပြောကြားချင်တာကအခုကျွန်တော်တို့မြန်မာနိုင်ငံမှာဖြစ်နေကြတဲ့ကိစ္စတွေနဲ့ပတ်သက်ပြီးတော့တချို့လူတွေက comment တွေမှာတွေ့နေရတယ်ပေါ့နော်သူတို့လုပ်တဲ့အတိုင်းပြန်လုပ်သင့်ပါတယ်ဒီလောက်ထိတောင်လှုပ်ထားတာပေါ့နော်ဒီလိုကောင်တွေအတွက်နေရာမပေးသင့်ပါဘူးမှန်ပါတယ်ဒါပေမဲ့ကျွန်တော်တို့တွေကလူသားတွေဖြစ်ကြတယ်ပြီးတော့ဥပဒေဘောင်တွင်းမှာနေထိုင်ဖို့လည်းလိုအပ်ပါတယ်ပြီးတော့လူတိုင်းမှာအမားကိုတစ်ခါမှားဘူးတဲ့လူတွေဆိုလို့ရှိရင်ပြင်ဆင်ခွင့်ရှိပါတယ်ဒါလေးကိုလည်းကျွန်တော်မိတ်ဆွေတို့အတွက်ထည့်သွင်းပြီးတော့ပြောပြချင်တာပါဗျအဲ့တော့ဒီလိုမျိုးစူးစက်ရလဒ်တွေနဲ့ပတ်သက်ပြီးတော့ example ထပ်ပေးရအောင်မယ်ဆိုလို့ရှိရင်တော့ကိုရီးယားပါပဲကျွန်တော် K-pop industry ကြီးမှာဆိုလို့ရှိရင်မင်းသားပဲဖြစ်ဖြစ် K-pop idol တွေပဲဖြစ်ဖြစ်ပေါ့နော်မိတ်ဆွေတို့လည်းမကြာခဏကြားရမှာပါသူတို့ရဲ့ငယ်ဘဝကအကြောင်းတွင်းမှာအကြမ်းဖက်အနိုင်ကျင့်မှုကိစ္စရပ်တွေပေါ်လာတဲ့မင်းသားတွေမင်းသမီးတွေအဆိုတော်တွေဆိုလို့ရှိရင်သူတို့ရဲ့ career life တစ်ခုလုံးကနေပြီးတော့အနားယူလိုက်ရတဲ့အခြေအနေတွေရှိပါတယ်ပေါ့နော်ဟုတ်ပါပြီအဲ့တော့ကျွန်တော်တို့ education နဲ့ awareness ပေးရမယ်ဆိုတဲ့အချက်မှာဆိုလို့ရှိရင်မိဘတွေအတွက်ဆိုလို့ရှိရင်သားသမီးတွေကိုစိတ်ချမ်းသာအောင်ထားတာမှန်ပေမဲ့လို့လိုအပ်တာတက်ပို့ပြီးတော့အလိုမလိုက်သင့်ပါဘူးမှန်တယ်ဆိုတဲ့အရာမှာလဲရဲဝံ့ဝံ့လှုပ်ဆောင်ရဲအောင်အားအင်ပေးတဲ့လို့မှားတယ်ဆိုတဲ့နေရာမှာလဲမှားကြောင်းကိုမိဘကိုယ်တိုင်ကထောက်ပြသင့်ပါတယ်မဖုံးကွယ်ထားသင့်ပါဘူးအခုအချိန်တွေမှာဆိုလို့ရှိရင်အုပ်စုဖွဲ့အနိုင်ကျင့်တဲ့ကလေးငယ်တွေကိုသူတို့ရဲ့မိဘတွေကဖုံးဖိပြီးတော့သတင်းတွေအမှောင်ဖုံးဖို့လုပ်နေကြတာတွေကိုလည်းတွေ့ရပါတယ်ဒီချက်တွေကတော်တော်ကိုမှားနေပါတယ်မိတ်ဆွေတို့အနေနဲ့မိတ်ဆွေတို့ရဲ့သားသမီးတွေကိုချစ်တယ်ဆိုလို့ရှိရင်အမားကိုလက်ခံနိုင်အောင်စူးစမ်းပြီးတော့အမားကိုတွင်တင်နိုင်တဲ့မိဘတွေဖြစ်ဖို့လဲအရေးကြီးတယ်ဆိုတာကိုသိစေချင်ပါတယ်ဗျပြီးတော့အဓိကအချက်နှစ်ချက်ရှိပါတယ်အခုခေတ်မှာကလေးတွေရိုင်းလာတဲ့အချက်က social media ကြောင့်ပါအဲ့ဒါကြောင့်မို့လို့ကျွန်တော်ရှေ့မှာပြောခဲ့သလိုပဲကလေးတွေကိုအချိန်နဲ့အချိန် social media ပေးသုံးပါပြီးတော့မိဘရဲ့အုပ်ထိန်းမှုအောက်မှာပဲသုံးပါပြောချင်တာကတော့ကျွန်တော်တို့မျက်စိထောက်ထောက်ကြည့်နေဖို့လိုအပ်ပါတယ်ကိုယ့်ရဲ့သားသမီးကအသက်18နှစ်မပြည့်ခင်အချိန်မှာမဖြစ်သင့်တာတွေမဖြစ်ရအောင်အဓိကအနေနဲ့ရည်စားထားတဲ့ကိစ္စတပါးသောအသက်မပြည့်သေးတဲ့မိန်းကလေးတွေနဲ့ချစ်ကြိုက်ပြီးတော့ကိုယ့်ရဲ့သားကပဲဖြစ်ဖြစ်လွန်လွန်ကျူးကျူးလုံးမိတဲ့အခြေအနေတွေဆိုလို့ရှိရင်ဒီကိစ္စတွေကတော်တော်လေးကိုရှင်းရခတ်ပါတယ်အဲ့တော့မိဘတွေအနေနဲ့ဒီကိစ္စတွေကိုအရေးကြီးပါတယ်ထိမ့်သိမ့်ဖို့လိုအပ်ပါတယ် TikTok ဆိုလို့ရှိရင်လည်းကျွန်တော်အရှိမပြောသလိုပေါ့နော်ကျွန်တော်နောက်ပိုင်းမှာဗီဒီယိုတက်တပုတ်လုပ်ပေးပါမယ်ကျွန်တော်တို့ TikTok ဘယ်လိုသုံးသင့်တယ်လဲပေါ့နော်အသက်မပြည့်သေးတဲ့လူငယ်တွေ TikTok ဘယ်လိုသုံးသင့်တယ်လဲပေါ့ဒီကိစ္စနဲ့ပတ်သက်ပြီးတော့လေလေ့လာဖို့လိုအပ်ပါတယ်ဗျပြီးတော့သားသမီးတွေရဲ့စိတ်ဖိစီးမှုတွေသူတို့ဘာတွေဖြစ်နေလဲသူတို့ဘယ် pressure တွေမိနေလဲဆိုတာကိုအချိန်ပြည့်မဟုတ်ရင်တောင်မှကိုအားလက်တဲ့ချိန်တွေမှာသူနဲ့စကားပြောပေးတာမျိုးတွေလုပ်ပါအခုခေတ်ကအမှန်တိုင်းပြောရမယ်ဆိုလို့ရှိရင်တော့စာဝတ်နေရေးတွေကြက်တဲလာတယ်မိသားစုတစ်စုနဲ့တစ်ခုရုန်းကန်ရတဲ့အခြေအနေတွေရှိနေတယ်ဆိုတာမှန်ပေမဲ့လို့ကျွန်တော်တို့ရဲ့မိသားစုတွေကို view ဆိုင်ဖို့လိုအပ်ပါတယ်ပြီးတော့ကိုယ့်ရဲ့သားသမီးတွေကိုစီကံတကြနေခိုင်းတာကောင်းပေမဲ့စီကံအရန်မတင်းကျပ်ပါနဲ့တင်းလွန်းတဲ့ကြိုးကပြတ်တဲ့တယ်ဆိုတဲ့အတိုင်းပဲဒီကိစ္စကိုလည်းအထူးဂရုစိုက်ရပါမယ်ဗျနောက်တစ်ချက်အနေနဲ့ကတော့လူငယ်တွေအတွက်ပါပဲလူငယ်တွေကိုပြောချင်တာကတော့ကျွန်တော်တို့တွေကလူငယ်တွေဖြစ်တာမှန်ပေမဲ့လို့အနိုင်ကျင့်တဲ့ကိစ္စကအားရတယ်ပျော်ရွှင်စရာကောင်းတဲ့ကိစ္စလို့မှတ်ယူထားတယ်ဆိုလို့ရှိရင်လုံးဝမှားနေပါပြီအနိုင်ကျင့်တဲ့နေရာမှာသုံးမဲ့အားအင်တွေကိုကိုယ့်အတွက်အကျိုးရှိမဲ့အားကစားလုပ်လိုက်တာပဲဖြစ်ဖြစ် passion ဖြစ်တဲ့အရာတစ်ခုပေါ်မှာစပြီးတော့ရှောက်လန်းလိုက်မယ်ဆိုလို့ရှိရင်ကိုယ့်ရဲ့အနာဂတ်မှာကောင်းမွန်တဲ့လူတွေဖြစ်လာနိုင်တယ်ဆိုတာကိုလည်းသတိပြုစေချင်ပါတယ်ပေါ့နော်အဓိကအနေနဲ့ social media သုံးတာကိုအချိန်ကန့်သတ်နဲ့သုံးပါပြီးတော့ကိုနဲ့မဆိုင်တဲ့ကိစ္စတွေ view လိုချင်အောင် like လိုချင်အောင်တတ်နဲ့ဝင်ရောက်မဆွတ်ဖက်ပါနဲ့ကိုကလူငယ်ဆိုလို့ရှိရင်လူငယ်လိုမျိုးနေပါပြီးတော့အထာကျကျင်တာမှန်ပေမဲ့လို့ကိုကဘာမှမဟုတ်သေးတဲ့အခြေအနေမှာကိုလောက်ရမယ်ကြောင်းစာကိုဖြစ်ချင်တဲ့အရာလေးတွေပေါ်မှာပို့ပြီးတော့အားစိုက်ထုတ်ပေးလိုက်ပါပေါ့နော်အဓိကအနေနဲ့ကိုတိဖို့လိုပါတယ်လူငယ်ဆိုပေမဲ့လည်းကိုကဘာယူရထားတာလဲကိုယ့်ရဲ့အနာဂတ်မှာဘာဖြစ်ချင်တာလဲကိုကအနာဂတ်မှာလူမိုက်တယောက်ဖြစ်ချင်လားဒါမှမဟုတ်အောင်မြင်နေတဲ့လူတယောက်ဖြစ်ချင်လားဆိုတာကိုတိတိကျကျဆုံးဖြတ်ပြီးတော့ကိုရှာဖွေဖို့လည်းလိုအပ်တယ်ဆိုတာကိုစကားလက်ဆောင်လေးထည့်ပြီးတော့ပြောချင်ပါတယ်ဗျပြီးတော့လူငယ်တွေအနေနဲ့သူများလှုပ်လို့ကိုလိုက်လှုပ်ရတာမျိုးမဟုတ်ဘဲနဲ့ကိုယ့်ရဲ့ပုံစံအမှန်ကဘာလဲဆိုတာကိုသိဖို့လည်းလိုအပ်ပါတယ်လို့ပြောချင်ပါတယ်
ဟုတ်ပါပြီနောက်ထပ်ကျွန်တော်တို့မြန်မာနိုင်ငံအတွက်တည်တဲ့အချက်တစ်ခုရှိပါတယ်အဲ့ဒါကတော့ community responsibility ပါဒါကတော့ပတ်ဝန်းကျင်ကြောင်းလူငယ်တွေဆိုလို့ရှိရင်ကိုယ်ပိုင်ကျောင်းတက်တာပဲဖြစ်ဖြစ်အစိုးရကျောင်းတက်တာပဲဖြစ်ဖြစ်ပေါ့နော်မိဘနဲ့လူငယ်ပဲမဟုတ်ဘဲနဲ့ကျောင်းဆိုလို့ရှိရင်ကျောင်းကဆရာမတွေကျွန်တော်ရက်ကွက်ဆိုလို့ရှိရင်ရက်ကွက်ထက်ကလူကြီးတွေပတ်ဝန်းကျင်ကလူကြီးတွေအနေနဲ့ကလေးတငယ်တွေအတွက် awareness campaign တွေလုပ်တင်ပါတယ် Facebook ပေါ်မှာတွေကျွန်တော်တို့လူငယ်ပိုင်းဆိုင်ရာအဖွဲ့အစည်းတွေများများဖွဲ့စည်းပေးတင်ပါတယ်ကျောင်းမှာဆိုလို့ရှိရင်လည်းကျွန်တော်တို့ဘယ်လိုပြောမလဲ social media ခေတ်ကြီးဖြစ်တဲ့အတွက် Telegram group ထောင်ထားမယ်အဲ့ Telegram group တွေ Viber group တွေထဲမှာကျောင်းဆရာတွေပါမယ်ဆရာမတွေပါမယ်မိဘတွေပါမယ်ကျောင်းသားတွေပါမယ်သူတို့ရဲ့လိုအပ်ချက်တွေသူတို့ဖြစ်နေတဲ့စိတ်ခံစားမှုတွေကိုအချင်းချင်းပြန်လည်ဝေမျှနိုင်မယ်မတရားခံရတယ်ဆိုလေမတရားခံရတဲ့အလျောက်ပေါ့နော်တွင်တွင်ကြည်ကြည်ပေါ်ပြနိုင်မယ်အဲ့လိုမျိုး community တွေကိုထူထောင်ထားဖို့လိုအပ်ပါတယ်ဥပမာအနေနဲ့ပြောရမယ်ဆိုလို့ရှိရင်ထားချောက်ကကျောင်းသားတွေအားလုံးစုပေါင်းထားတဲ့ Telegram group chat တစ်ခုပေါ့နော်ဆရာမတွေလည်းပါဝင်မယ်အဲ့လိုမျိုးဖွဲ့ပေးထားလိုက်ခြင်းအပြင်ကျောင်းသားကျောင်းသူတွေရဲ့ကြားမှာရောမိဘတွေရဲ့ကြားမှာရော communicate skill တွေပို့ပြီးတော့တိုးတက်လာပါလိမ့်မယ်ဒီလိုမျိုး skill တွေတိုးတက်လာတာနဲ့အမျှအကြမ်းဖက်မှုတွေကျောင်းသားချင်းအနိုင်ကျင့်မှုတွေကလျော့ပါသွားမယ်လို့ကျွန်တော်အနေနဲ့ထောက်ပြခြင်းပါတယ်ဗျအဲ့တော့နောက်ဆုံးအချက်အနေနဲ့ဆိုလို့ရှိရင်တော့အနိုင်ကျင့်ခံနေရတဲ့ကျောင်းသားကျောင်းသူတွေနဲ့ဘယ်လိုလုပ်တင်လဲပေါ့နော်ကျွန်တော်တို့ကအနိုင်ကျင့်ခံရတဲ့ကျောင်းသားကျောင်းသူတွေဆိုလို့ရှိရင်ရင်ကုန်နှုတ်ပိတ်နေလိုက်တာမျိုးလုံးဝမလုပ်တင်ပါဘူးသူတို့ဘက်ကဘယ်လိုပဲပြောသည်ဖြစ်စေကိုကအဲ့နေရာကနေပြီးတော့ရအောင်ရုံထွက်ဖို့လိုအပ်ပါလေရုံထွက်ဖို့အတွက်ဆိုလို့ရှိရင်ကျွန်တော်တို့ရဲ့မိဘတွေကိုရင်ဖွင့်မှာဒီလိုမျိုးလောက်ခံနေရပြီဆိုလို့ရှိရင်လက်စားချေဖို့အတွက်ကိုလုံးဝမစင်စားပဲနဲ့ကိုယ့်ထက်အကြီးဆရာမတွေမိဘတွေကိုရင်ဖွင့်ပြောဆိုဖို့ဖွင့်ပြောနိုင်ဖို့အရေးကြီးတယ်ဆိုတာကိုသတိပေးပါရစေခင်ဗျ။ကျောင်းသားကျောင်းသူတွေအနေနဲ့ခုလိုအခြေအနေတွေမှာကိုယ့်ရဲ့ဖြစ်စဉ်တွေကိုအကျယ်တဝင့်ထုတ်ဖော်ပြောဆိုတော့မှလည်းလူတိုင်းကသိပြီးတော့ကူညီပေးနိုင်မှလည်းဖြစ်ပါတယ်။ဒီချက်ကလည်းအရန်ရေးကြီးတယ်ပေါ့နော်။ပြီးတော့နိုင်ကျင့်ခံရတဲ့လူငယ်တွေကျောင်းသားကျောင်းသူတွေအတွက်ကီးမတ်စိတ်အနေနဲ့ပြောချင်တာကအနိုင်ကျင့်ခံရတယ်ဆိုတာကမင်းအားနည်းနေလို့မဟုတ်ပါဘူး။မင်းရဲ့အမှားကြောင့်မဟုတ်ဘူးဆိုတာကိုကောင်းကောင်းတိနားလည်ထားဖို့လိုအပ်ပါတယ်။အနိုင်ကျင့်တဲ့လူဆိုတာကအနိုင်ကျင့်ခြင်းလို့ကိုကျင့်တာဖြစ်ပါတယ်ပေါ့နော်။အဲ့တော့ရင်ကုန်နှုတ်ပိတ်မနေပါနဲ့ဖွင့်ပြောပါအဲ့တော့အခုတောက်လျှောက်ပြောပြလာတော့ဆိုရင်တော့အားလုံးလည်းအခုခေတ်လူငယ်တွေဘာကြောင့်ရိုင်းပြလာတယ်လဲဆိုတဲ့အကြောင်းအရာကိုခြုံငုံသုံးသပ်မိမယ်လို့ထင်မိပါတယ်စကားလက်ဆောင်လေးအနေနဲ့ပြောချင်တာကတော့ယနေ့ခေတ်လူငယ်တွေရိုင်းပြပြီးတော့အုပ်စုဖွဲ့အနိုင်ကျင့်မှုတွေပေါ်ပေါက်လာတာကမိသားစုလူမှုအတိုင်းဝိုင်းအခြေအနေ online အသုံးပြုမှုနဲ့ social media တွေတွင်ကျယ်လာတဲ့ခေတ်ကြောင့်မို့လို့မမြင်သင့်တာတွေမြင်တယ်မကြားသင့်တာတွေကြားပြီးတော့မလုပ်သင့်တာတွေကိုလုပ်မိနေကြတယ်ဆိုတာကိုလည်းသိစေချင်ပါတယ်လူငယ်တွေအတွက်ကီးမတ်စိတ်ပေးနေတာကတော့ဒီနေ့ရိုင်းပြလိုက်တာကမနှက်ဖန်အတွက်ကောင်းမွန်လာမယ့်အရာမဟုတ်ပါဘူးအဲ့တော့တေချာစဉ်းစားပါကိုရိုင်းဆက်ဆံမဲ့အင်အားတွေဒါမှမဟုတ်တပားသူပေါ်မှာအနိုင်ထက်စီးနှင်းပြုတ်ကျင့်မဲ့အင်အားတွေကိုကိုယ့်ရဲ့အနာဂတ်အတွက်ကောင်းမွန်စွာသုံးချမလားဆိုတဲ့မေးခွန်းကိုကိုပြန်မေးဖို့လည်းလိုအပ်ပြီလို့ပြောချင်ပါတယ်ဗျအဲ့တော့ဒီကြောင်းအလေးကတော့ကျွန်တော်ရဲ့မိတ်ဆွေတို့နဲ့အတူကျွန်တော်လေးလာထားမိတဲ့အခုခေတ်လူငယ်တွေဘာကြောင့်ရိုင်းပြလဲဆိုတဲ့အချက်ကိုပညာရှင်တွေအနေနဲ့လူငယ်တွေပေါ်မှာအသေးစိတ်လေးလာထားတဲ့အချက်တွေနဲ့မိညမ်းပြီးတော့ဆွေးနွေးပြောပြသွားတာပဲဖြစ်ပါတယ်ကျွန်တော်ရဲ့မိတ်ဆွေတို့ထဲမှာကောလူငယ်တွေပါလားဒါမှမဟုတ်လူငယ်တွေထဲမှာကောအခုလိုမျိုးအနိုင်ကျင့်ခံရတဲ့လူငယ်လေးတွေရှိတယ်ဆိုလို့ရှိရင်မကြောက်ရွံ့နေပဲနဲ့ဖော်ထုတ်ပြောဆိုဖို့လိုအပ်ပါတယ်ပြီးတော့အနိုင်ကျင့်တတ်တဲ့စိတ်အခန့်လေးတွေရှိတဲ့လူငယ်တွေဆိုလို့ရှိရင်လည်းအခုကျွန်တော်ပြောသွားတဲ့အချက်လေးတွေကိုသုံးသပ်ပြီးတော့ကိုယ့်ကိုပြန်မွမ်းမံတိဆောက်နိုင်လိမ့်မယ်ဆိုတာကိုယုံကြည်မိပါတယ်ဗျမိတ်ဆွေရဲ့ထင်မြင်ချက်တွေကရောဘယ်လိုရှိလဲအားလုံးရဲ့အတွေးမြင်ထင်တွေကိုလည်းဒီဗီဒီယိုလေး comment လေးမှာမှတ်ချက်ပြုရေးပေးသွားနိုင်ပါတယ်ခင်ဗျမိတ်ဆွေတို့ကျွန်တော်စအောင်ပဲဖြစ်ပါတယ်ဗီဒီယိုမှာလည်းအခုလိုမျိုးအကြောင်းအရာတွေနဲ့ကျွန်တော်တို့ပြန်လည်ဆုံတွေ့ကြရအောင်ပါအားလုံးပဲ see you ပါဗျ